Bir yavaş yavaş. Yine konuşalım. Yeni lolu yancılar konu tim piyar hava. Sıplayın tuğla abi. Sıplayın tuğla bir yana pausiyo tuğla. Spring can be pure. Lane even Bilmlang. Do near any land tame, Mount Pilu Yamasha. Do near land tame. Being a born now, Pilme. Shutdown, they couldn't supply the Kuna Twalami. Well, Bosha Yura, Kuntwalami. What they got, why is he told me? Be a clip, you man. Pure wise you told me. Wise you told me. I'm now be born. I'm now told me. Pure. Told that one. Be born. I'm now. Kalau si job ini ni dah mana? Si YZ utam apa? Jawab ini macam mana? Sini nengah tahu tahu cara mana? Wajib ulat tahu mana? Pintai mana? Robot mana? Siapa ni jadi mana? Pint wajib hal bawa kan jadi mana? Malay on my song, jab on me. Be home, be untold me. Do time jammers up, be in jail. Being glitter, maybe. Glitter, we take out wise you, said jail, maybe. Tengah wajian nak kah ni, eh ni lah, gua ni lah, so cuci apa me, eh ni gua ni lah, lebi apa me, di kau orang kau ni me, dah wajib yang tahu macam apa.
ပင်စပရင်နဲ့ချက်တန်သေးထည့်မယ်ဒီမှာထည့်ကနေစီနေငယ်တော့ထည့်မယ်ဗျဒါပြင်စပရင်ထဲမှာအပေါ်ကနဲ့ကျက်လို့ရအောင်နော်စပရင်ထဲထားအဲ့နေမှာဝိုင်ရှာတကွင်းပါမယ်နောက်ကတန်ဝိုင်ရှာတကွင်းပါမယ်ဖောက်တိုင်းမှာတော့မပါဘူးဗျပင်တင်နဲ့ကိုတခြားချက်ဖို့အတွက်ကအောက်ကနည်းဖြစ်မှာတွင်းနဲ့ထိမ့်ပြီးမှကျက်လို့ရမှာကိုအပိုင်းကျက်ပြီးပါရဲ့ပေါစီထဲမယ်ပေါစီထဲကျင်းဘယ်လိုထဲမလဲဆိုတော့ကျွန်တော်အမှပိုက်ရှိပါပိုက်ရမှာစီဟိုပါစီစီပါတယ်အရာကတော့အစိတ်ပေါ့နော်25စီစီပါတယ်25စီစီဟိုနပိုက်နဲ့ဟိုနော်60စီစီထဲမှာပဲcc ထည့်လို့ရတယ်80 cc ထည့်တယ် cc ထည့်လဲထည့်လို့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အပြော့၃ညင်းနဲ့တူကကြာတော့ဒီလန်ကျောဘက်မှာအပြော့ပါညာ၃ညင်းနဲ့တူတော့60လောက်သစင်ပြေတယ်ဗျကျွန်တော်ရွာဘက်ဒီမှာဆိုရင်တော့ weight တို့ဘာလို့တင်းနေလဲဆိုရင်တော့80လောက်ထိအောင်ထည့်လို့ရတယ်မာပါတော့ပေါက်စီများရင်များတယ်လောက်ပေါက်ကနဲ့မာတာပေါ့နဲတော့ပျော်ပြောင်းနေပေါ့နော်60လောက်ပဲထည့်မယ်မယ်60cc မထည့်ပြီးပါ යි ခင်ဗျပြီးရင်လေမကောင်းပေါက်ရှက်တဲ့နဲ့စကားပြရပါတယ်စပရင်ထဲမှာစပရင်မှာကကြတော့ဟိုဟာမှာအရင်အကျဲနဲ့အစိတ်ရှိတယ်ဗျအစိတ်ကိုကအောက်ကထားပြီးအကျဲကိုပေါ်ကထားမှာဖြစ်ပานี่ท่าออสั่นจิเมเปะตะลอซอปิ๊บๆไปเปียงเนี่ยสิ้นปีเด้อเปะ
န်ကီးနဲ့ကိုတခြားကြက်မယ်ပိုင်ကြက်လာမယ်ဗျာပေါ့ရှက်တဲ့ပေါ့နဲ့ဟိုဟာရှက်တန်ကဘယ်လောက်ထိစကားလဲဆိုတော့ကျွန်တော်ဖိပြမှာတော်တော်လေးပြပြပြရှိပါလေဗျာနည်းနည်းမာဂျင်နဲ့လိုရတော့နည်းနည်းလိုစီနည်းနည်းပို့ထည့်ရမယ်ဗျာ